Yellow C sus 2 လို့ခေါ်မယ်ဆိုရင်ကျွန်တော်တို့3အစားကျွန်တော်တို့2တီးလိုက်ရပါမယ် Okay 1 and 2 and 1 and 2 and 1 and 2 and ပြီးတော့အဲ့လိုမျိုးတီးလိုက်ရတယ် Okay နော်ဒါအားလုံးမင်္ဂလာပါဒီနေ့ကျွန်တော်အားလုံးကိုတကယ်လို့ကျွန်တော်တို့ဖြစ်နေတဲ့တခြင်းတီးပြီးသွားလို့ရှိရင်အဆုံးသတ်ဘယ်လိုမျိုးပုံစံအဆုံးသတ်လို့ရမလဲဆိုတာကို sharing ပေးသွားမှာဖြစ်ပါတယ်ဒီနေ့ကျွန်တော်အားလုံးကို sharing ပေးသွားမယ်အဆုံးသတ်နည်းကတော့၃မျိုးရှိပါတယ်ပေါ့နော်ပထမနည်းကတော့ကျွန်တော်တို့ chord note ကိုအဆုံးသတ်သွားတဲ့ပုံစံမျိုးဖြစ်ပါတယ်အဲ့ဒါကိုကျွန်တော် Arpeggio ပုံစံတီးသွားမှာဖြစ်ပါတယ်နော် Arpeggio ပုံစံဆိုရင်ကျွန်တော်တို့အဆုံးသတ်နည်းပုံမှန်ဆိုရင်တကယ်လို့ကျွန်တော်တို့ C key မှာပေါ့နော် C key မှာဆိုရင် C chord မှာအဆုံးသတ်တတ်ကြပါတယ်တကယ်လို့ကျွန်တော်တို့up ဒါတော့ကျွန်တော်တို့ C ကိုပဲအဆုံးသတ်လိုက်တာပေါ့နော်ကျွန်တော်တို့ chord ကိုပဲထောက်ပြီးတော့အဆုံးသတ်လိုက်တာပေါ့တကယ်လို့ကျွန်တော်တို့အဲ့လိုမျိုး chord ကိုထောက်ပြီးတော့အဆုံးမတတ်ချင်ဘူးအခြားပုံစံနဲ့အဆုံးသတ်ချင်တယ်ဆိုရင်နီလာနာတော့၃မျိုးရှိပါတယ်ပထမပုံစံကတော့ရိုးရိုး chord ကို Arpeggio နဲ့တီးတာပေါ့နော် C chord ကိုစနကျွန်တော်တီးတဲ့ melody ကအရင် video မှာကျွန်တော် sharing ပေးတဲ့ min တခြင်းဖြစ်တယ်ပေါ့နော်Arpeggio နဲ့အဆုံးသတ်အဲ့လိုမျိုးလဲအဆုံးသတ်လို့ရတယ်เนาะဒီ Arpeggio တီးနည်းကြတော့ကျွန်တော်တို့ chord note ကိုပဲကျွန်တော်တို့တီးသွားတာဖြစ်ပါတယ်เนาะအဲ့ဒါကိုကျွန်တော်လေ့ကျင့်နည်းကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်1 2 3 4 1 2 3 1 2 3 5အဲ့လိုမျိုးသွားလို့ရတယ်အဲ့ဒါကိုကျွန်တော်တို့ရိုက်ချက်ညီညီလက်လေ့ကျင့်ဖို့တော့လိုပါတယ်ပထမရိုက်ချက်တော့ကျွန်တော်တို့တစ်ချက်ချင်းစီပေါ့နော်1 2 3 4 1 2 3 4ပြီးရင်အဲ့လိုမျိုးဆုံးတက်လိုက်ရတယ် chord ကိုအားလုံးထောက်လိုက်တာပေါ့နော်ပြီးရင်ကျွန်တော်တို့ဘယ်ဖက်လက်ကို bass เนาะအတန်လှအောင် bass ထောက်ပြီးရင်လည်းပိုကောင်းပါတယ်တကယ်လို့ညာဖက်လက်နဲ့Okay ဒါတော့ကျွန်တော်တို့1 and 2 and ပေါ့နော်ဒုတိယပုံစံက1 and 2 and 3 and 1 and 2အဲ့လိုမျိုးလဲအဆုံးသတ်လို့ရတယ်။ Okay နော်ဒါမှမဟုတ်ကျွန်တော်တို့နည်းနည်းပုံမြန်ခြင်းဆိုရင် Okay 1 E and A 2 E and A 3 E and A အဲ့လိုမျိုးပို့ပြီးတော့ octave ပုံမြင့်သွားလဲရတယ်ပေါ့နော်။ဒါတော့ရိုးရိုး chord ဖြစ်ပါတယ်။ရိုးရိုး chord ကိုကျွန်တော်တို့ Arpeggio ပုံစံတည်သွားတာဖြစ်ပါတယ်။နော် rhythm ပေါ့ဆိုတော့ကျွန်တော်ပြောတာ rhythm ပထမ rhythm က1 2 3 4 1 2 3 4 1 2 3 4အဲ့လိုမျိုးဒါတစ်ချက်ချင်းစီပြီးရင်နောက်တစ်မျိုးက1 and 2 and 3 and 4 and 1 and 2 and 3 4ဒါမှမဟုတ်ကျွန်တော်တို့ပုံမြန်ခြင်းနဲ့ဆိုရင်1 E and A 2 E and A 3 E and A 1အဲ့လိုမျိုးပုံစံလဲတည်လို့ရတယ်เนาะဒါကတော့ပထမနီလာပဲဖြစ်ပါတယ်ဒုတိယနီလာနာကြတော့ကျွန်တော်တို့7 note နဲ့အဆုံးသတ်လို့ရပါတယ်ပေါ့နော်7 note ဆိုရင်ကျွန်တော်တို့ပြောင်းပြန်တီးပေါ့နော်ကျွန်တော်အမြင့်တန်နဲ့အနှိမ့်တန်ပြီးတော့မှ chord နဲ့ပြန်ထောက် Okay နော်အဲ့ဒီ7 chord major 7 chord ကကျွန်တော်တို့ဘယ်လိုမျိုးတွက်ယူလဲဆိုတော့ C major chord ကိုကျွန်တော်တို့7ကို add ထည့်လိုက်တာပေါ့နော်ဒါဆို major 7ဖြစ်သွားတယ် major 7ကတော့ chord note 4ခုရှိပါတယ် C E G ပြီးရင် B ပဲဖြစ်ပါတယ်เนาะဒါဆိုရင်ကျွန်တော်တို့အဲ့ဒါကိုဘယ်လိုတီးလို့ရလဲဆိုတော့ for we do 1 and 2 and 3 and 4 and 1 and 2 and အဲ့လိုမျိုးပေါ့Okay နော်ဒါက major 7ပဲဖြစ်ပါတယ် major 7ဆိုရင်ကျွန်တော်တို့ Arpeggio ပုံစံပါပဲအဲ့ဒါကိုကျွန်တော်တို့အမြင့်နဲ့အနှိမ့်တီးတာပိုကောင်းပါတယ်ပေါ့နော်ပြီးရင်နောက်ထပ်တစ်ခုကကြတော့ကျွန်တော်တို့ C sus 2လို့လည်းခေါ်တယ်လို့ C at 9လို့လည်းခေါ်ပါတယ်ပေါ့နော်အဲ့ဒါဘယ်လိုလဲဆိုတော့တကယ်လို့ C sus 2လို့ခေါ်မယ်ဆိုရင်ကျွန်တော်တို့3အစားကျွန်တော်တို့2တီးလိုက်ရပါမယ် Okay တကယ်လို့ C at 9ဆိုရင်ကျွန်တော်တို့ C major chord เนาะ C E G chord ကို9 degree ဖြစ်တဲ့ D ကို
ကျွန်တော်တို့ထပ်ထည့်တာဖြစ်တယ်အဲ့ဒီ C at 9ကိုကျွန်တော်တို့ဘယ်လိုလေ့ကျင့်လို့ရလဲဆိုတာကျွန်တော်တို့ဒီလိုမျိုးပေါ့နော်ညာဖက်လက်ကနော် D နဲ့စတာပေါ့ပြီးရင်5 1 2 3 5 1 2ပြီးရင်ကျွန်တော်တို့အဲ့လိုသွားလိုက်ရတယ်ဒီအကုန်နေလိုက်ရပါနော်1 and 2 and 1 and 2 and 1 and 2 and ပြီးတော့အဲ့လိုမျိုးတည်လိုက်ရတယ်โอเคနော်ဒါမှမဟုတ်အမြင့်ကနေအနှိမ့်ကိုဆင်းလိုက်ရင်လည်းအဲ့လိုပဲ2 and 1 and 2 and 1 and 2 and 1 and 2 and အဲ့လိုမျိုးမှာအဆုံးသတ်လိုက်ရတယ်เนาะအပေါ်ဘက်သွားမယ်ဆိုရင်အဲ့လိုလေးရတယ်เนาะကျွန်တော်တီးပြပေးမယ်โอเคbienအဲ့လိုလေးရတယ်เนาะပြီးရင်နောက်တစ်ခုကျွန်တော်တို့အမြင့်နဲ့အနှိမ့်သွားမယ်ပြီးရင်ကျွန်တော်တို့အဲ့လိုမျိုးလည်းအဆုံးသတ်လို့ရတယ်เนาะဒါဆိုရင်ဒီနေ့ကျွန်တော် sharing ပေးသွားတဲ့အဆုံးသတ်နည်း၃မျိုးကတော့ပုံစံတော့တူတယ်သုံးသွားတဲ့ chord ပဲမတူတာပေါ့နော်ပထမပုံစံကကြတော့ကျွန်တော်တို့ရိုးရိုး chord ကိုပဲကျွန်တော်တီးသွားတယ် chord note တွေပေါ့နော်ဒုတိယပုံစံကတော့ major 7ပုံစံအဲ့လိုမျိုးပုံစံပြီးရင်တတိယပုံစံကကြတော့ကျွန်တော်တို့ at 9ပုံစံပဲဖြစ်ပါတယ်အဲ့လိုမျိုးပုံစံပဲဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့ rhythm เนาะညီညီတီးသွားဖို့တော့လိုပါတယ်တစ်ချက်တီးမလားဒါမှမဟုတ်တစ်ဝက်တီးမလား1 and 2 and တီးမလားဒါမှမဟုတ်ကျွန်တော်အစိတ်ပဲတီးသွားမလား1 E and A 2 E and A တီးသွားမလားဆိုတာကိုကျွန်တော်တို့တချင်းပုံမူတီးပြီးတော့ကျွန်တော်တို့ထည့်သွားဖို့တော့လိုအပ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါတကယ်လို့အားလုံးဒီဗီဒီယိုကိုကြိုက်တယ်ဒီလိုမျိုး sharing ဗီဒီယိုကိုအများကြီးထပ်ပြီးတော့လေ့လာချင်တယ်ဆိုရင်ကျွန်တော်ရဲ့YouTube channel မှာ subscribe လုပ်ထားပြီးတော့ Facebook page မှာလည်း like လုပ်ထားပေးဖို့အားလုံးကိုတောင်းဆိုချင်ပါတယ်။တကယ်လို့ဒီဗီဒီယိုကအားလုံးအသက်အကျိုးရှိတယ်ဆိုရင်ဒီဗီဒီယိုကို share ပေးဖို့တောင်းဆိုချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။